ဒုက္ခသစ္စာကိုပိုင်းရှာတိမြင်နေခြင်းအမေလေးကိုရောက်စီနေတဲ့သမုဒ္ဒယသစ္စာကိုအကျိုးမဲ့ပေးဆောင်နေခြင်းမေတ္တာသစ္စာကိုဘာမှတတ်တာပေါ်များအထောက်ကြလို့ဒီလောကသစ္စာဒီကောင်မဲ့ညာပူညာနဲ့မှချမ်းသာဖို့ဒီဘဝဒီခန္ဓာဤသာသနာပေးမှာပဲလေဇင်များတော့ပညာတို့ဖြင့်ရလွယ်ရောက်လွယ်မြတ်မောင်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ကဲအပြည့်အစုံရှိနေဖွယ်ရင်တို့ဒကာဓမ္မဒီဘုံသံသနာတစ်ဆောက်လုံးမှာအတော်များလေးတော်ဝါဒကာဓမ္မဒီဘုံဖွယ်ရင်တို့အဲတော့ဝိသီလမနောမှာရှိနေဖွယ်ရင်များကိုဖွင့်ပြီးဒကာဓမ္မကြလည်းဘုံတို့ဘုံမှာလည်းဝိသီလမနောမှာရှိလို့ရှိရင်ဖွယ်ရပါသည်ဟုတ်လားရတဲ့သူများတို့ဆရာတော်ဆိုတာကအမြဲတမ်းရှိနေကြမှာလို့သူ့ကိုသူပါလို့ရမှာလေခွင့်လာရှိတာ။ဒီနေ့သမောဆရာတော်ကြီးရဲ့တော်ဝါတပည့်တော်ဒကာဓမ္မဘုရားဆရာနဲ့တကာအာသနာပြုနေကြ။ဒီဆရာတော်ကြီးတွေကိုတောင်းထားပြီးတော့ဒကာဓမ္မတို့နေ့တိုင်းနေ့တိုင်းနေပါတဲ့ပုဂ္ဂိုလ်တွေပြုလုပ်ခွင့်ရတယ်။အယောဇောအယောဇောဝဲဧသောနိဇောဝတိသာလောကတော်ဘယ်လိုရှိတဲ့ပစ္စည်းလေးပါလို့ဥသောပြီးတော့မိမိတို့ဓာတ်ဥသောဆရာတော်သာရောရှင်ရဲ့တို့ကိုပူဇော်နေကြတယ်ဒီဆရာတော်တို့ကိုတောင်းခံပြီးတော့တရားဓမ္မကိုကုသိုလ်ဖြစ်တယ်ကုသိုလ်အလုံးလုံးဖွင့်ရလောကမှာသာသနာဆိုတာအတရာများရှိတဲ့ပုဂ္ဂိုလ်ကိုပုဂ္ဂိုလ်တစ်ပါးရဖို့ခက်တယ်ရာမရရှိတဲ့ယဟန်တော်တော်ဘာကိုမိမိရဲ့ရည်ရွယ်မှာရည်ရွယ်မှာဖြစ်စီရာကလူနေမှာဖြစ်စီရဖို့ခက်တယ်။ဣရသမာတိပညာဉာဏ်ကိုပြည့်ညာပါအားထုတ်နေတဲ့ပုဂ္ဂိုလ်ဒီကိုရဖို့ဆူတာမှုခက်တယ်။တရားဟောတဲ့ဓမ္မဟောတဲ့ဓမ္မနာကအကြောင်းတော်ဣရသမာတိပညာဆိုတဲ့ဘုရားဆက်အရိယာသူတော်ကောင်းတွေရှင်းတဲ့ရှင်းပြီးရှင်းတော်မူဘုရားနဲ့ရှင်းတော်မူဘုရားဝင်ကြီးတို့နည်းဒီလိုကိုမဟောတော့တော့မဟောဘူးလေတဲ့ပုဂ္ဂိုလ်တွေကပြန်ဖိပြီးတော့ကိုယ်တို့ပွားများကြကိုယ်တို့ပွားများဖြစ်တယ်အဲ့ဒါဒီမိမိရဲ့စိတ်မှာကိုယ်တို့ဖြစ်စရာလေးကိုကိုယ်တို့ဖြစ်မဲ့ကြောင်းရန်ဝေရှင်ကိုယ်တို့ဖြစ်ကြရတာကိုယ်တို့လုပ်တဲ့စရာကိုယ်တို့ဖြစ်စရာလေးရင်းရအာဟုသောဖြစ်စရာတွေကိုမယူနဲ့အာဟုသောဖြစ်မဲ့ပါရဒံတွေကိုမတုံးနဲ့အာဟုသောဖြစ်မဲ့ဝိဇိကံတွေမတုံးနဲ့အာဟုသောဖြစ်မဲ့မနောတွေမတုံးနဲ့ဘယ်လိုလဲခါတော့မဟုတ်ပေါက်ကောင်းတယ်မှာသွားနေရရောက်တော့ကျောင်းတဲ့ကျောင်းရှိတယ်အဲ့ဒါကျောင်းတကအပွဲအဲ့ဒီဘက်ကနေတော့ဒီကဘယ်လိုချတော့ရှိတယ်ဘယ်လိုဘယ်ကျောင်းကျောင်းမှာတရားစင်တော့ဘောက်ပဲတော့အဲ့ဒါကဒီဘာတော့လဲဆိုရှင်ညာအဲ့ဒီကြောင့်မှာသွားတယ်နေတာဟုတ်တယ်တရားဖတ်တယ်ဆရာဆရာအဲ့ဒီကြောင့်ဘုန်းကြီးဘုရားအဲ့ဒါဘုန်းကြီးတွေဘုဟုအဲ့ဒါဝိကံလည်းဘုန်းကြီးဘုဟုအဲ့ဒါဆိုသံတော်ဘုန်းတရားကြီးတဲ့တော်တော်ကြီးပတ်စံတိုင်းလို့ပြင်းတဲ့ဘုရားတော့အဘက်တော်အဘက်ပဲကြည့်ရတော့ဘုရားအာရမောပါဘူးယဟန်မဖြစ်တော့တဲ့အာရမောဘူးဆွနိုင်တယ်အဲ့ဒီဘုရားကိုဆွနိုင်တယ်ဒီသနာကြမ်းကြီးကြောက်ပါတာပါလေတာမန်အာရကလေးပါပဲအဲ့လိုပြောနေဘာလို့ညာနေပြောစိတ်ထဲမှာတော်တော်လေးလေးငွားတာဩတာဟာကိုစောတာအရိယာတိကနာတော်ဒီအရိပတ္တိကနာတော်ဒီရှိတယ်။သာသနာ့ကိုစောကားတဲ့ပုဂ္ဂိုလ်တို့ဒီစပါမှာလဲပူဇော်လို့ရတဲ့ယောဂါလေးဖြစ်တတ်တယ်။တဘာဝပုဂ္ဂိုလ်တွေကအချင်းချင်းကြောခံရတဲ့ဆွဆွခံရတဲ့အင်းကြီးမိလောက်တဲ့စီပွားရေးဆက်လုပ်လာတဲ့အဲ့ဒါဗာပြေမှာထဲတဲ့ပုဂ္ဂိုလ်ခင်မကြီးဆယ်ပါးရှိအမန်ဇေဝရမနဘတဲ့ဘုရားသဗ္ဗညုတဘုရားရှင်ပြမရတဲ့ပုဂ္ဂိုလ်ဟာအာနာမတ္တ
ဒါပေမဲ့ဒီနေ့ဘုန်းကြီးတို့တကောင်းသက်တာမနေဘူး
ကိုယ်အကျိုးကိုလည်းထိုးစားဖြစ်တယ်။ဒါကအကျိုးကိုလည်းထိုးစားတယ်။လောကအကျိုးကိုလည်းထိုးစားတယ်။အဲဒီမှာလည်းတကယ်ရောက်ဝင်ဖို့ပြီးကြတယ်။ညနေ6နာရီမှလည်းတော့တောင်းတာပြတ်တော့။မနေ့တည်းကရန်ကုန်မှာအနားကြီးလိုက်။အသံလေးဝေရောဒီမှာလေးကိုလည်းမသွားနေရ။ဒီလူတွေကတော့ဖုန်တွေတစ်စီးကအောင်ကွန်ကရစ်လေးလောင်းတော့ပုံထပ်တစ်ခါအဆပ်လုပ်နေ။အဲဒါအသံဝေရောဟိုတနေ့ရောက်။ အဲ့ဒါမှာလည်းအနာလို့ရက်ခါဆိုရင်အဲဒီလိုလာခွေလေးပေါ့လာခွေလေးကဘုံဖာအေးကြီးနဲ့ဖာအမှာခွန်လေးစက်ခွန်အဲ့ဒါလည်းဆန်းကြီးကစုံလေးစက်ရတော့အမေရိကန်တော့အမေရိကန်မှာပြည်နယ်တိုင်းနယ်အဲ့လိုပြည်နယ်လိုတောက်ပြီးတော့ရဲစခန်းတွေတော့ဘာလဲဒီကအနာဝါစကန်နီမအဲ့ဒါမှာတောက်နေဘူးကိုယ့်ရဲ့စိတ်ဆန်း ရှိခါတဲ့အချိန်လေးကိုတော့ပြီးသွားတာဒါတော့ဒီယုတ်တဲ့ဥစ္စာမပွက်ပြင်းနေမှာသာသနာတော်ကြီးကိုကျေးဇူးများစီရမယ်။ကိုယုတ်တဲ့ဥစ္စာမပွက်ပြင်းရင်ဒီသာသနာတော်ကြီးကိုကျေးဇူးများနေရမယ်။ဒါကမှမဟုတ်ကုသိုလ်များကွာများနေရမယ်။ဟုတ်လား။အခုတကယ်ရေးတဲ့ဘက်ကနေခဲ့တယ်။ကိုဘုန်းကြီးကကိုဝေးဝါးနေတာကိုကျေးဇူးပြန်ဆက်လိုက်တာ။တောင်းလိုက်ဒီဘုရားရှင်တောင်းလိုက်တော့ဘယ်တော့ ကံကုန်တဲ့မှာတောင်းမှာပဲတိသပြီးတော့တောင်းတဲ့မှာရှိသေးဘူး။နောက်တက်ကတော့သားလိုက်တော့နောက်ဒီတိုင်းတောင်းတဲ့မှာရှိဘူး။ပုံစံလေးစနစ်တကျကိုအိမ်သားလေးနဲ့အိမ်သားရေဆိုးသားလေးနဲ့နောက်ကအကုန်လုံးတွဲပြီးတော့စနစ်ကျတော့နမဲသွားတယ်။ဒီလိုတောင်းနေမှာအင်းနဲ့မှာအိမ်သားဖက်တာတိတ်မရှိတော့အပြင်မှာပဲသားကျ။စနစ်ကျအောင်နာမနာမလို့ကောင်းလို့ဆောင်းနေပါစီ။အဲ့ဒါလေးဒီလိုပြီးတော့အကြောင်းကြီး အားလုံးဆောဆရာတော်ကြီးတွေတော့ဒီကံကောင်းတော်ကိုဒီဆရာနဲ့ဒီကံကဆရာတိုက်ဖို့ဒီတော့နေဒီကံကသာသနာအကျိုးတော်ကအကျိုးကိုစိတ်ပြီးမှဆောင်းနေကြပါလေ။အဲဒီဘုရားနဲ့ဆန်းချမ်းတာကိုအတင်းညာတော့ပြည့်ညာတို့ချင်းရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေတည်း။ ကျေပုဒ်ကောင်းမှုကိုမြတ်ပြုကြမယ်။ပြည်တော်ခရဏတော်တော်ကြီးတယ်။အဲဒီကတော့ဆရာတော်ရှိကမှာအင်္ဂါရမရီလာတော်ရှင်းပေါကလာကတော့မှာပြားရီစားရတယ်အဲ့လိုပြည်တော်ဩဃာတော်ဆရာတော်ရှိကမြဲတမ်းပြောတယ်။ပြည်တော်ကြားရည်လို့ရှိရင်ရှင်းပေါကဆရာတော်လာလားအဲ့လိုကြီးကကြားရည်တုံ့ချစေပေါကအမြဲတမ်းလို့ ကျန်ရည်အာသရလာလို့ဆိုတော့တော့ဆရာတော်နာဘုန်းတော်ဒါဆက်တဲ့စေတ္တဘုရားကလည်းမရှိဆက်တဲ့ပြည်နာနာလည်းဒီတော့ပြီးတော့ဒုတိယဝန်ကြီးနေတာကြောင့်ကြောင်းဆရာတော်ပေါ့ပဲအခုကလည်းသူ့ရဲ့တရားပေါ်တယ်ကွာဘုရားကြီးတော်လားဒီကမင်းရဲ့ဆက်တော်ကတတိယတရားနဲ့ဖြစ်သွားတယ်အဲဒါကဲဒီနေ့ကတော့ဘုရားကိုညာတာပြီးဝေချမ်းနော်တာသာတော့အရှင်ရဲ့ဘုရားတတိယတို့ဒီ ရောက်เสียရောအာနန္ဒသောမနက်ပရိယတ်တာနာပရိယတ်တာနာအတိပတ်တိနာနာကိုပူဇော်အပ်ဖြင့်ဆက်ဆံတော်မြတ်တို့ဖြင့်လူတိုင်းချင်းရောက်ရစီတော်အိဟုဝဲပစီတော်ကိုအဆက်ဆောင်ဖြင့်ဝိညာဉ်တော်နဲ့အညီလူတိုင်းကြပါသည်လူတိုင်းကြရသောဒါနာဟုသောဆောင်ခြင်းရသော ဤသာကုသိုလ်တရားနာမဟုတ်ငါဒီမှာသာတောင်းတဆင်းခြင်းပေါ်များအားထုတ်ရသောဘာဝနာကုသိုလ်ဤကုသိုလ်ကြောင့်ဘုရားသေးကြီးတောကမေမဘုရားမြတ်တဲ့ဘုရားဤဘဝဤဘဝဤခန္ဓာဤသာသနာခြင်းမှာပညာသောပညာသို့ဖြင့်မြတ်မောင်တို့ဝေခန္ဓာရပါလို့ဤအရှင်ရဲ့တို့ဘုရားဤကုသိုလ်ဤ အဘောပါကတို့ကိုဘောပါကတို့ကြောင့်ဘာတော်ဘုခံညာနာရောက်ချာညာသာမေမရှိရသည်ဘဝတန်အောင်ရရှိသူသောစကားဝင်သောသိမ္မာသမ္မာဟုသောစကားဝင်သောဆင်းရဲပါသူသောစကားဝင်သောကဲတော်ခါမှာကြားရပါလို့ဤမကြည့်ရပါလို့ဤမကြုံကြရပါလို့ဤရှင်တဲ့တရားအဘောတို့ဤ အဘောပါကတို့ကိုဤမြတ်ပါ့မြေဤပေါင်းပါအောင်ပေါင်းပါအောင်ရှင်ရောပေါင်းနဲ့နတ်တို့သည်
You know.